တကောင်းနဲ့တရေခစ်တရားခေအဘိယာဇာနဲ့ဒါနပါကလေးတို့ရေမြန်မာနိုင်ငံမှာတကောင်းပြည်ကိုစတင်တည်ထောင်တဲ့အဘိယာဇာမင်းကြီးဆိုတာရှိခဲ့လေတယ်တကောင်းအဘိယာဇာလို့လည်းအမည်တွင်တဲ့တကောင်းမျိုးဆိုတာမြန်မာပြည်မြောက်ဖြားမှာရှိလေတယ်မန္တလေးမြို့ကနေအရာဝတီမြေကြောင်းအတိုင်းစံတက်သွားရင်မြေရဲ့အရှိဘက်ကမှရှိတယ်တကောင်းမှာဗမာရခိုင်ရှမ်းစတဲ့တိုင်းရင်းသားတို့နေထိုင်ကြကြတယ်အဘိယာဇာမင်းကြီးဟာတာဂီဝင်မင်းမျိုးဖြစ်တယ်နောက်ဘက်အိန္ဒိယနိုင်ငံကပိလဝတ်ပြည်ဘက်ကနေစစ်ရှောင်ရင်မြန်မာနိုင်ငံတွင်ရောက်လာတယ်လို့ဆိုတယ်အဘိယာဇာမင်းကြီးမှာကံယာဇာကြီးနဲ့ကံယာဇာငယ်ဆိုတဲ့သားတော်နှစ်ပါးရှိလေတယ်အဘိယာဇာမင်းကြီးအနိစ္စရောက်တဲ့အခါသားတော်နှစ်ပါးဟာထိနှံကိုသူရတိုက်ငါရတိုက်ရင်းခုန်ကနမ်းလူကြတဲ့အဲ့ဒီအခါကံယာဇာကြီးဘက်ကရဲမဲ့စစ်သည်တွေကလည်းဓာလန်လေးများလက်နဲ့ပြင်ကြတယ်ကံယာဇာငယ်ဘက်ကစစ်သည်ရဲမဲ့တွေကလည်းအလားတူလက်နဲ့ပြင်ပြီးနှစ်ဖက်တိုက်ဖို့ပြင်ကြလေတယ်အဲ့ဒီအခါမှာမူကြီးမတ်ရဒေနာပတိတို့ကတင်လျှောက်ကြတယ်အရှင်သားတို့လက်နဲ့ဆင်မင်းနဲ့စစ်ပြိုင်တိုက်ခိုက်ကြရင်သွေးချောင်းစီကပြည်သူတွေလဲသားတွေမယားတွေဆင်းရဲဒုက္ခရောက်ကြပါလိမ့်မယ်တိုင်းပြည်နစ်နာဖို့သာရှိပါတယ်ဒါကြောင့်လက်နဲ့လေးများနဲ့စစ်မထိုးပဲကုသိုလ်စစ်ကိုယ်သာထိုးကြပါလို့တင်လျှောက်လေတယ်မင်းသားညီနောင်တို့ကလည်းကုသိုလ်စစ်ဆိုတာဘယ်လိုမျိုးလဲလို့မင်းမြတ်နဲ့ကမူးမတ်များကတိုင်ပင်ထားတဲ့အတိုင်းအရှင်သားတို့မဏ္ဍတဆောင်နဲ့ဘုရားတဆူစီကိုတညအတွင်းအပြစ်တီးကြပါအရင်ပြည်သူကခမီးတော်မင်းကြီးရဲ့ထီးဝင်နန်းမွေကိုဆက်ခံတော်မူပါလို့မူမတ်များကတညီတဲ့လျှောက်ကြလေတယ်အမှန်တော့မင်းသားတစ်ပါးရဲ့ဉာဏ်ရည်ကိုအကဲခတ်နိုင်မှုမူမတ်တွေကစီစဉ်လိုက်ခြင်းသာဖြစ်ပေတယ်မင်းသားနှစ်ပါးလဲသဘောတူတာကြောင့်တယောက်ကိုတောင်တလုံးစီနေရာတတ်မှတ်ယူကြပြီးမန္တဆောက်ဖျားတယ်ဖို့စီမံကြတယ်နောင်တော်ကရစာကြီးဟာတောတောင်နဲ့လှည့်ပြီးတစ်ကြီးဝါကြီးများရှာစေတယ်တချို့ကိုလည်းမြစ်ထဲကတဲလို့ကြောက်တုတ်ကိုရအောင်ယူစေလို့စီစဉ်တယ်အဲ့ဒါကြောင့်တညလုံးအချိန်ကုန်ကမန္တလည်းမပြီးနိုင်ဘုရားစီတီဆောက်ဖို့လည်းအုတ်မြစ်အခြေကိုများမပြီးနိုင်ရှိလေတယ်ညီတော်ကံရစာကတော့အစ်စ်အမှန်ဆောက်ရင်တညတွင်ဘယ်လို့မှမပြီးနိုင်ဉာဏ်ကူမှဖြစ်မယ်လို့စဉ်းစားကလက်နိုင်ချေနိုင်တစ်ဝါတို့နဲ့သာအမြန်ပြီးအောင်မန်းတဆောက်လိုက်တယ်ဘုရားစီဒီကိုလည်းဝါကိုရက်ပြီးပုံလုံးကအပေါ်ကဖြတ်ပတ်ဖြင်းပြူရစ်ကမုံမှန်ပြီးထုံးပြူတုတ်လို့ထီးတင်ထားလိုက်တယ်နန်းနဲ့မိုးလင်းလို့မူးမတ်တင်တာပြည်တွေနဲ့နန်းတွင်သူနန်းတွင်သားတို့လှမ်းမြော်ကြည့်ကြတဲ့အခါဤတော်ကာယစာငရဲ့တောင်းထိတ်မှသာမန္တကြီးနဲ့ဇေဒီတော်ကိုမြင်ရရတယ်။နောင်တော်ကရစာကြီးနဲ့တောင်ထိတ်မှာတော့ပနဲ့သဲအုံမြစ်ကိုတော့မှကောင်းစွာမမြင်ရပဲရှိတယ်။နောင်တော်ကရစာကြီးကငါညီဟာဘုန်းရှင်ကန်ရှင်ဖြစ်လေတယ်လို့မိန့်တော်မူကညီတော်အားထီးနှံလွှဲခဲ့လေတယ်။လွှဲပြီးတဲ့အခါနောင်တော်ကရစာကြီးဟာနောက်လိုက်ဆင်မင်းဘူပါအများနဲ့ဖိုးကောင်တရုတ်ကိုကြော်ဖြတ်ပြီးရခိုင်ပြည်ဘက်ထွက်ခွာသွားတယ်။နောင်တော်ကရစာကြီးရခိုင်ပြည်ရောက်တဲ့အခါရခိုင်နန်းယိုးတာဂီဝင်မျိုးဆက်မင်းသမီးသူနန္ဒရီနဲ့ညီမနှစ်ပါးကိုမိဖုရားမြောက်ကထီးနန်းစိုးစံလေတယ်။ဒညဝရီမျိုးသစ်ကိုလည်းတဲတော်မူလေတယ်။မျိုးဆက်လည်းဆက်လက်ပွားစီလေတယ်။ဤတော့ကံရစာငယ်မင်းကြီးလည်းတကောင်းပြည်တွင်စံတော်မူရခသူရဲ့သားတော်အစဉ်မြေတော်အဆက်မြစ်တော်အညွန့်မျိုးဆက်တို့ဟာအရှိဘက်ရှမ်းပြည်များမှ၎င်းတောင်ဘက်မြန်မာနိုင်ငံအတွင်းမှ၎င်းဆက်လက်အုပ်စိုးကနေကြလေတယ်